จริงเราฉันรู้อยากกองทุนเรียวแต่ในปีเสียไม่จริงที่เดียวดูดิสก้าพูดเดียวเสียอุปกรณ์เลยฉันรู้แต่ฉันรู้ช่วยฉันรู้สงสัยอารมณ์เนี่ยยินหายที่นี่ลุงมีเนี่ยพี่หาที่เขาบูชามาเพื่ออะไรไม่ทราบน้องมีสบายใจที่ติดการท้าเรื่องมีบ้องกันที่เฉยที่นายที่แต่ในชีวิตเราท้าเรื่องอยากเพื่ออะไรวิปมานาเช่ตินะลงดาวเผยแก่จีเอเมนติไกนาเรประมาณนากูรอจนอัตตชุยในเฉยเนี่ยมีลูกค้าได้นะกูรอปูโซมาเพื่อจะจองมาได้ในกูเนี่ยชาวไปไปไปชิมาให้ตุลาจันทร์ให้ตรงไงกูเรบเสร็จทีนี้โกสาเนโอติโดตินะชิเดเมียกูทาวราพยาอาปูโซนอတို့ပြုနေတဲ့သေစပချီတို့ဒီကျွဲဝ၍စပိတိနေရာဒစာတို့ကိုအတိတ်သားစပိရှင်နေပြီလောကဘတ်တော်ကောင်းချီမိကလားဒီတေပူဇော်တော့တဲ့ရဲ့ဥစ္စာနဲ့တဲ့ရဲ့ဥပဒိတော်ဒီနေရှိနေတာပူဇော်ချင်အောင်ဒီကောင်းချီမိတာရရှိဖို့ဆောင်ပါပါစေ။ဘာလို့ဒီကဘာစက္ကန့်နဲ့ဆုတောင်းကြ යි ။ဒါရှိတော်မူသောဖျားတခင်ကိုယ်တော်ကျေးဇူးတင်ပါလေ။ကိုယ်တော်ပြီးတော့နေ့ရက်တိုင်းမှာကိုယ်တော်ပြီးတော့ကျမ်းမာခြင်းနဲ့ကိုယ်တော်ဥဆောင်မှုအောက်မှာဒေတာတိပြီးတော့တက်ရှင်ရတယ်ကိုယ်တော်ကျေးဇူးတင်ပါရပါ။ဒီရရှိခဲ့သောလာစာရရှိခဲ့သောကောင်းချီးမင်္ဂလာရနဲ့ကိုယ်တော်ရှိမှပြန်လာကြပါလေ။ကိုယ်လက်ခံတော်မူပါပါ။ဒီကိုယ်တော်ပြီးတော့ခေါ်ရတယ်လို့ရတယ်အရာရဲ့ဦးတည်တော်မူဖြစ်ပါလေ။ကိုယ်တော်ပြီးတော့ရတယ်ကနေပြီးတော့ဒီနေ့ကိုယ်တော်ပို့ဆောင်မှုလာပါလေ။ဒီနေ့ကိုယ်တော်ရှိတဲ့ဘုရားထင်ရှားဖို့ကောင်းကင်ဘီဂျူဖန်ဆောင်ဖျားရတဲ့တာကြီးကျေပြန့်ဖို့ပျောက်ဆုံးသောဝိညာဉ်ဖန်ဖို့ရတဲ့ဒေတာကိုပြင်ဆင်ကြပါလေ။လက်ခံတော်မူပါအဒီယောစီယောစီတိုင်းရဲ့ယူဆောင်တဲ့တော့ပူဇော်တာဒီဒီကိုရချတာပါလေ။ကောင်းကင်ဘီကျူဖန်ဆင်းတော့ဖျားလိုက်ပြီ။ကိုတော့ဂရုတရတိုင်းဒီဆယ်ဘုရဖို့ရအားလုံးပြီ။ကောင်းကင်တကားကိုဖွင့်ပြီးရောက်ရှိတဲ့ဘောတရတိုင်းမှာလိုရဲရှိတော့ကျန်းမာခြင်း။ရောက်ရှိတဲ့ဘောတရတိုင်းမှာလိုရဲရှိတော့ဝမ်းမြောက်ရှိပျော်ရွှင်ရင်းသက်ခြင်းတူလုပ်ငန်းအောင်မြင်ကောင်းခြင်းကိုခံစားစေတော့ပါပါ။ဒီပူဇော်ဖြစ်ပြီးတော့ဖျားကိုတော့ချီးကျူးတင်ပါလေ။အာဗြဟံဂရုတိတော်ဖျားသိခင်ဒီနေ့အာဗြဟံကောင်းချီးမိမလားဒီတော့ရောက်ရှိတော့တဲ့အောင်ကိုတော့ချီးကျူးတင်ပါလေပါ။ဒီနေ့ကိုယ်တော်ဘုရားကြီးရှိတော်တော်မှာဒါကြီးတို့ခန္ဓာကိုစိတ်ဝင်ရတူဤပူဇော်တကအတိအလုံးတို့ခင်ရှိတော်ဘုရားနာဟောလို့ဒီနေ့ဆက်ကနေစုပေါင်းကြပါလို့ပါ